မြန်မာနိုင်ငံကအရှိတောင်အာရှမှာတစ်တော့တယန်ဇာတာကျွေးဝတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။နိုင်ငံအေရိယာရဲ့ထက်ဝက်ကျော်ဟာတဘာဝတစ်တော့တွေဖုံးလွှမ်းနေတယ်လို့မြန်မာအာဏာပိုင်တွေကအမြဲပြောကြားလေးရှိပါတယ်။1988ခုနှစ်ကစလို့စစ်အစိုးရအုပ်ချုပ်ခဲ့တဲ့မြန်မာပြည်မှာတဘာဝတစ်တော့တွေကိုခုတ်လှဲပြီးအိမ်နီးချင်းတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံတွေကိုတင်ပို့ရောင်းချတဲ့နည်းနဲ့နိုင်ငံသားဝင်ရှာခဲ့တာကြောင့်တစ်တော့ဖုံးလွှမ်းမှုအလင်းမြန်ကျဆင်းသွားခဲ့ပါတယ်။တစ်တော့တွေဘလောက်ကုန်ခန်းသွားသလဲဆိုတာနိုင်ငံတကာအဖွဲ့အစည်းတွေအတိအကျသိနိုင်မှုခက်ခဲခဲ့ပေမဲ့တစ်တော့ဧရိယာတွေမှာမှီတင်းနေထိုင်ကြတဲ့ကျေးလက်နေမြန်မာပြည်သူတွေရဲ့ဘဝတွေကတော့ထိခိုက်ခံစားနေရပါပြီ။တတော်ပြုံးတိမှုကြောင့်ရာသီဥတုပြောင်းလဲမှုနဲ့အတူစိုက်ပျိုးရေးပြက်ပြားပြီးလူမှုစီးပွားရိုရွင်းမှုရဲ့ဒဏ်ကိုရင်ဆိုင်နေကြရပါပြီ။ကျွန်တော်တို့ဒေသမှာအဖိုးတန်တက်ကကျွန်းနောက်ပြီးတော့တည့်ရအင်ချင်းပြင်းတရားတွေတော်တော်များများပေါက်ရောက်ပါတယ်ဒီတော့ကပဲကျွန်တော်တို့ထမင်းချက်စားရတယ်နောက်ပြီးဒီတော့ကပဲကျွန်တော်တို့လေယာချောင်းမြောင်းဒါလုတ်ကင်စားတော့ရတယ်ကုမ္ပဏီတွေအကြီးကြီးဝင်လာတယ်စက်ရန်ရည်နေတဲ့ခါလေးဝင်လိုက်တာတပုံးပုံးနဲ့လဲလိုက်တာအစ်အငုတ်ကြီးချင်းဖြစ်သွားတယ်အပင်ကြီးကြီးတွေကျွန်တော်တို့မလဲနိုင်တဲ့အပင်ကြီးတွေဘယ်လိုလဲမလဲဆိုတဲ့အပင်ကြီးတွေကိုတောင်မှအဲ့လိုစက်နဲ့လဲလိုက်တာခဏပါပဲနိုင်ငံတော်အစိုးရကဒီတက်ကွက်တူရောင်းလို့ဆိုပြီးမြန်နိုးသူကုမ္ပဏီတို့ထွန်မြတ်သူတို့အဲ့လိုကုမ္ပဏီတွေကဝင်ခုတ်တော့ပါမြန်မာပြည်အထက်ပိုင်းစကိုင်းတိုင်းမြောက်ပိုင်းကပင်လယ်ဘူးဒေသဟာတချိန်ကတစ်တော့ဖုံးလွှမ်းမှု80ရာခိုင်နှုန်းရှိခဲ့တဲ့ဒေသပါ2008ခုနှစ်ကစလို့အာဏာပိုင်တွေနဲ့နှီးစပ်တဲ့ကုမ္ပဏီတွေဝင်ရောက်လာပြီးကျွန်းပြင်ကရိုးစတဲ့အဖိုးရန်တက်မာတွေကိုအလုံးရင်းနဲ့ခုတ်လဲထုတ်ယူကြပါတယ်ဒီကုမ္ပဏီပြည်တဲ့အခါကျတော့နောက်ထပ်ဒီကုမ္ပဏီအဲနှစ်ကုမ္ပဏီသုံးကုမ္ပဏီ3-4ကုမ္ပဏီရှိတဲ့အခါကျတော့တောတောင်တွေကဖြည်းဖြည်းပြောင်းထွက်သွားပြီနှစ်တိုင်းဆိုလို့ဆက်တိုက်ထုတ်လိုက်တာအခုဆိုရင်အငုတ်တွေကြီးပဲများပါတော့တယ်တစ်ထုတ်သွားပြီးတဲ့နောက်ကိုမိုးသုံးနှစ်ကျွန်တော်လုံးလုံးခေါင်းနာကိုခံစားရတယ်စာဝတ်နေတောင်သူတွေလုံးဝမပြေလည်တော့ဘူးရွာမရွာမနော်လည်းအခုစိုက်ခင်းပြုခဲ့နေတော့မှပျက်စီးအောင်ကြီးလို့ဖြစ်လာတယ်မြန်မာနိုင်ငံရဲ့တမိုင်းမှာအဆိုးအဝါဆုံးရေကြီးမှုကြီးဖြစ်တဲ့2015မြန်မာနိုင်ငံတဝန်းရေကြီးမှုကြီးဟာအလွန်အကျွံတိုက်ခုတ်လဲမှုတွေရဲ့အကျိုးဆက်ကြောင့်ဖြစ်တယ်လို့ပညာရှင်တွေကဝေဖန်ထုတ်ပြကြပါတယ်။မကြုံစဘူးရေလွှမ်းမှုကြောင့်ကျေးလက်နေပြည်သူတွေဆုံးရှုံးမှုတွေကြုံတွေ့ရပြီးစိုက်ပျိုးရေးလုပ်ငန်းတွေပြတ်ပြားသွားခဲ့ရပါတယ်။ဒီမိုကရေစီပြုပြင်ပြောင်းလဲရေးလမ်းပေါ်ကိုရှောက်ဖို့2017ကစပြီးတက်လာတဲ့သမရဦးသိန်းစိန်ရဲ့အယံသားအစိုးရလက်ထက်မှာတစ်ခုတ်လဲထုတ်လုပ်မှုတွေရက်ဆိုင်မသွားခဲ့ပါဘူး။2014ခုနှစ်ကျမှပြည်ပကိုတစ်တင်ပို့မှုတွေရက်ဆိုင်ဖို့အမိန့်ထုတ်ခဲ့ပေမဲ့ဘင်လယ်ဝူဒေသရဲ့အဖိုးရန်တက်မာတော်80ရာခိုင်နှုန်းကျော်ဟာကွယ်ပြောက်သွားခဲ့ရပါပြီ။အစိုးရရဲ့အမိန့်ကြောင့်တရားဝင်တစ်ထုတ်လုပ်မှုတွေရက်ဆိုင်သွားပေမဲ့ဒေသအာဏာပိုင်တွေနဲ့နှီးစပ်သူတွေရဲ့တရားမဝင်တစ်ခုတ်လဲထုတ်လုပ်မှုတွေကတော့ဘင်လယ်ဝူဒေသတစ်ဝိုက်မှာအရှိန်ဟုန်ကောင်းကောင်းနဲ့ရှိနေစေပါ။အဲ့အသေးစားလို့လွှတ်ဆက်တွေဆိုးလာတာကဘာကြောင့်ဆိုးလာလဲဆိုတော့မင်းတို့လွှတ်ဆက်လေတာကတလောက်လောက်ပေးရတယ်ကျွန်တော်တို့ရေးကိုပေးရတာကဘယ်လောက်ကွာ5000စတရားမြို့နေကဘယ်လောက်ဆောင်ရလဲ8000ကွာ3000ကွာစတရားဒလူတွေပဲကျွန်တော်တို့ကြားနေရတာပေါ့ဗျာခုနောက်ပိုင်းမှာကြတော့အဲ့ကျွန်းမင်းတွေကဒါတရားမဝံပြောလို့ရတာပေါ့လေဒါပုဂ္ဂလိကတွေကနေပြီးတော့မှဒါအသက်ဆက်တွေလာလောက်တဲ့အခါကျတော့ဒါတွေကကျွန်းမင်းကမရှိသလောက်ရှာရှာပါပါဖြစ်သွားပြီရှိတယ်လို့ကြားရင်မြို့နေကရောက်လာတဲ့အစ်တော်က
ติดตัวยาวลาลุติดสักการลุปลาล็อกเพียงอยู่ตัวบ่าปลาล็อกเพียงอยู่ตัวบ่าลุเปลี่ยวอะไรเองว่ามีเนี่ยติดตัวอะไรอีสิเปลี่ยนตัวอะไรบ้างเอ้ยสักครั้งก็ล็อกตลาดกูลาจีดูสังหารเป็นปลาล็อกเปียไม่ดูปลาเปลี่ยอะไรมันตีไปเนี่ยจะโดนลุ่มยาวมันตีไปเนี่ยลุ่ยตัวดูลาพามีมันจิงว่าเลยจิงว่าปีดูตัวปีดูวิลินเนี่ยตัวพิเศษอะไรเนี่ยปีเลยตัวอะไรบ้างได้บ้าง ดีดีดีฮะโอ้แต่มีเนี่ยจันโอรุดองดูเลยหรือมาโอ้ลูกเบนี่ทุลวารุไม่ยาวปวดอย่างนั้นแต่จันโอรุมีเด็กคลินิกเส้นได้จีรับว่าแต่แกดูอาการจีจีมีชีสีเก่าเนี่ยเตลุแต่ในงานยาวยาวเตลุจันโอรุตุดานี่เนี่ยจ้าว่า สิ่งนี้เรื่องกุมนี้สุดเลยอะก็จันโอรุต้องเนี่ยลงจันโอรุดีตาเป็นมาลาบิดออกมาช่วยดูด้วยเลยจ้าแบบผู้ดีเนี่ยบาลีส่งบอกด้วยกิริยาการที่กงลุงส่งเนี่ยอยู่อะไรอยู่อะไรแต่อยู่อะไรก็เช่าลงทองลีลงทองเซอุทองสันอุทองปอบยาไอ้ลูกดีเนี่ยตู้ดีตาเนี่ยตู้กู้ดีตาเนี่ยกูช่วยชี้อันนี้อะกูตัวบิดออกมาไอ้ลูกเป็นมังจารุระยำสิ่งทุกผมจะมีนิทาเป็ดตาเนี่ยช่างสิงสารเลยข้างช่างมือชีดี เด็ดดอเลตีอยู่นะว่าพี่นี่ต้องนะเอเรียจ่าเรนนวยินเนี่ยบ้านเนี่ยเจนวาร์ดิสามาซาเป็นสุริขันอะไรวะเด็ดดอรีพี่นี่ตัวพี่เนาะสวีทูพอร์เรกอมนีเรกูเด็ดดาอาณาบันยุกาขึ้นพิวเกอร์จังเป็นเลวูเด็ดดาเอตบ่าวว่าวุ่นเจงฮะนุยาเวสเวเลียตะคูทาวน์นั่นลูนั่นแหละมาทูนายโนบาบู ตรงนี้เลยนั่นนี่ตรงนี้แล้วก็กุมมันอีดีเวียนจ้าเดี๋ยวเวียนลู่ลาลูกจ้าเดี๋ยวตัวเราช่วยดิอันนี้ซะยาตัวจะเหลือตีเอาไว้เลยเจ้าตัวดีตัวตุ่งตองได้เลยแล้วเล่นลองลีเนี่ยจำยามมาซะจะไม่ยากไหนจ้าบ่ตรงนี้ลูกจ้าอีดีก็อาจีมัวมียาสะดวกตรงนี้ลูกจ้าเนี่ยคนเลดีก็จะสีดอคู่เลยช่วยดิลองปีตรงอะไรแบบนี้แบบว่า แต่บ่าวพะวินจึงมีคู่นี้อะไรมีอยู่เพื่อใส่ผิวลุงเงินหรือเปียกๆกูน่าจะที่ต่างกันอย่างเต็ดดอรี่ชาวนี้มาแต่ไปแต่ในสวีทูพอบีสาวนี้พิเศษอะไรเพราะว่าเชนีกูใส่ยาวตัวบาร์เลย Thank you.
Pelebu data chilen ni piduri nagaha. The dory quepio twagen at two. Mongwaza pula gay babi. Through tetanet the gum of your linga jare. Chimare the dog pundi murijong. Through caliri and naga go. Alone so ye pumania bilu. Data ganiga pure sujabare. Eh, Jonoro, she would nipong the leader yet. And ye tamu suya, Jonoro near didaga. A cubure looks at Luxaza Kansaziaga, Ba Bakova, Migu Atazam Shidrao, Chidama. Era Vetano was Quibroma Pumida. Jonoro Adom, Leather Jimuka, Jonoro Dodon, and Leb Jonigunya, Edo, Kayado Malay and the Comare. Nayano, Rata, and she's own Lutano, near Mara. Pardon Lesoro, Drua Zadaya, Anna, and Puezisoro, Zadaya into a tainting Luyara. Akujaro, da Tawon Shide Duya, da Ubeka Budalu, Chinirora, Dilu Vegeno Timara.